သူ့ရဲ့အပြုတ်မှုတွေကပြောင်းသွားရအောင်တတိမှုဖို့လိုတယ်ဒါဆိုဒီကလေးပါဖြစ်တယ် stress တွေများရှိကလေးတယောက်စိတ်ပီစီးမှုဖြစ်တယ်မဖြစ်ဘူးဆိုတာကိုအသက်အရွယ်အလိုက်လဲကျမတို့သိလို့ရပါတယ်လက္ခဏာလေးတွေကိုမိဘများတတိထားဖို့ပေါ့ဥမာဆိုတော့မွေးစားကနေနှစ်နှစ်ပေါ့မွေးစားကနေနှစ်နှစ်အရွယ်ကလေးတယောက်ဟာစကားမပြောတတ်ဘူးလေ तू ခံစားနေရတာသူ့ရဲ့အဖြစ်အပျက်တွေ तू ခံစားနေရတဲ့ဟာတွေကို तू မပြောပြတတ်ဘူးမပြောပြတတ်တဲ့အတွက်ကြောင့် तू ကဘာလို့သူ့ရဲ့အပြုတ်အမူပဲမမီဖဖေတို့ကကြည့်ဖို့လိုပါတယ်နော်ဥမာဆိုတော့ကနာမငြိမ်ဘူးနော်ကနာမငြိမ်ဘူး restless ဖြစ်နေတယ်ကနာမငြိမ်ဘူးနော်ပြီးတော့ငိုတာတန်မှန်တဲ့ပုံငိုတယ်ပြီးတော့ခါရမီအမေအဖေနော်တရားကိုတွေ့ကက်ထားတယ်အဲ့ဒီလိုမျိုးဆိုရင်တော့ဒီကလေးဒီနော်စိတ်ဖြစ်စည်းမှုရှိနေတယ်ဆိုတာကိုမေမေဖေဖေတို့သိဖို့လိုပါတယ်သူ့ထက်နည်းနည်းကြီးလာတဲ့ကလေးဆိုပါတော့သူ့ထက်နည်းနည်းကြီးတဲ့ကလေးတွေမှာတွေ့ရတဲ့လက္ခဏာတွေကတော့ဘာတွေလဲဆိုတော့ဥမာဆိုပါတော့အဲ့အိတ်အစားပုံစံပြောင်းသွားတာနော်အဲ့အိတ်အစားအလေးအကျင့်တွေပုံစံပြောင်းသွားအဲ့ဟိုအရင်အိတ်ရင်လည်းအိတ်မယ်ဒါမှမဟုတ်မအိတ်တာလည်းဖြစ်ချင်းဖြစ်မယ်အချိန်ကမောက်ကမနဲ့သူအိတ်တဲ့ပုံစံ habit ပေါ့သူရဲ့အလေးအထားလေးကပြောင်းသွားတာတွေ့ရပါလိမ့်မယ်နော်နောက်တစ်ခုကတော့စိတ်လှုပ်ရှားမှုမှလည်းပြောင်းလဲတယ်ဘယ်လိုပြောင်းလဲလဲဆိုတော့သူကတစ်ခါလေကျဝင်းနေနေတယ်အရင်တော့လည်းမတူဘူးပေါ့နော်အဲငကိုတော့ကိုသားသမီးနဲ့ကိုအတူတူနေလာတဲ့အချိန်မှာလက်ပွန်တတိနေလာတဲ့အချိန်မှာသူ့ရဲ့ behavior စီသူ့ရဲ့အပြုတ်မှုတွေကပြောင်းသွားကြအောင်တတိမှုဖို့လိုတယ်ဒါဆိုဒီကလေးပါဖြစ်တယ်လေ stress တွေများရှိလာဥမာစိတ်လှုပ်ရှားမှုမှလည်းပြောင်းလဲတယ်ငိုတယ်ဝမ်းနေတယ်ဒေါသဖြစ်တယ်တခါကြီးရင်ဝုန်းတိုင်းမကျဲတတ်တဲ့ကလေးကဝုန်းတိုင်းကျဲတတ်ပါတယ်အဲ့ဒါဆိုသူ stress ဖြစ်တာဥမာဆိုတော့ကျမဟို example စီနဲ့ကျမတို့ကြုံတွေ့ခဲ့ရတဲ့ဟာတစ်ခုကျမပြောပြပါမယ်ဥမာဆိုတာကလေးတရားအခုဆိုရင်တိတ်ကိုဟိုခစ်စားနေတာပါလို့ဆိုတော့ကလေးတရား screen နေဆွဲတာပေါ့နော် screen ဆွဲတဲ့အခါကျတော့အဲ့ screen ကိုမကောင်းဘူးဆိုတာကိုကျမတို့ကအချိုးချောင်းမိဘတွေကိုပြောတဲ့အခါမှာမိဘတွေက screen ကိုတိန်းနေမှာတယ်လီဖုန်းမပေးဘူး iPad မပေးဘူးဆိုရင်ကလေးကဘာဖြစ်လဲဆိုတော့ဝုန်းနိုင်ကျတာနော်ဝုန်းနိုင်ကျစိတ်လှုပ်ရှားသူက stress ကြီးအရင်များငြိမ်ငြိမ်သူ့ရဲ့ behavior ကမပြောင်းလဲလို့တခုခုကို तू ကလိုက်ပါပြောင်းလဲလို့မလို့ဘူးလေ तू ကငကိုလေးကဒါကိုပဲကြည်နေတဲ့ခါကျတော့ဒါကိုပြောင်းလဲရတော့မယ်ဆိုပြီးတော့သူ့ကိုတိန်းလိုက်လို့ရှင်ဝုန်းနိုင်ကျတာဝုန်းနိုင်ကျတဲ့ဟာမျိုးဖြစ်တယ်နော်အဲ့လိုမျိုးတွေဒီကလေးတယောက်စိတ်လှုပ်ရှားမှုမှာအရင်ပြောင်းလဲသွားတာအဲ့ဒါကြီးသိခဲ့ရရင်ဒီကလေးက stress ကြီးဖြစ်တယ်ဆိုတာမျိုးကိုသိနိုင်ပါတယ်နောက်တစ်ခုကတော့အိယာဝင်တဲ့အခါမှာကြောက်နေတာတခါကြီးကြောက်ရင်ကြောက်တယ်ဘာလို့ကြောက်မှန်းလဲမသိဘူးခါတိုင်းမကြောက်တတ်တဲ့ကလေးကကြောက်နေတယ်နော်တော့အိမ်မက်ဆိုးတွေမက်တာအိမ်မက်ဆိုးတွေမက်တယ်လန့်អော်တယ်យ៉ាងတယ်နော်အဲ့ဒါမျိုးတွေဖြစ်တယ်သူအိမ်မက်ဆိုးတွေများမက်နေလားနော်ဒါကလေးငယ်တွေမှာတွေ့ရတဲ့လက္ခဏာဆိုတော့အဲ့ကလေးငယ်ဆိုတော့ဟိုမွေးစားနေနှစ်ထက်ပိုကြီးသွားတဲ့ကလေးဆိုတော့တချို့ကလေးတွေလည်းနည်းနည်းပါးပါးစကားပြောတတ်တဲ့ကလေးတွေပါပါတယ်နောက်တချို့ကြတော့လဲရုပ်ပန်းဆိုင်ရာဝေဒနာတွေဖြစ်တယ်ရုပ်ပန်းဆိုင်ရာဝေဒနာတွေဘာတွေဖြစ်လဲဆိုခေါင်းကိုက်တယ်ဗိုက်နာတယ်အဲ့ဒါတွေဖြစ်တယ်နောက်တစ်ခါစိတ်တိုတယ်နော်နောက်တစ်ခါချောင်းနေဆိုးတယ်နောက်ခန္ဓာကိုယ်က movement နေအားလှုပ်ရှားတယ်ခြေထောက်လှုပ်နေတယ်လက်လှုပ်နေတယ်ပေါ့နော်အဲ့ဒါမျိုးတွေလည်းဖြစ်တတ်ပါတယ်ဒါကလေးငယ်တွေမှာတွေ့ရတဲ့လက္ခဏာတွေပေါ့နော်ဒါတွေမေမေဖေဖေတို့သတိထားရင်သိနိုင်ပါတယ်နောက်ဆဲကျော်တက်တွေပေါ့နော်ဒါဒေါသဖြစ်တဲ့ကလေးပေါ့နော်ခါရဲရုပ်တရက်နော်စိတ်လှုပ်ရှားမှုရှိတဲ့ကလေးကဒီလိုမျိုး။နောက်ဆဲကျော်တက်အရွယ်ဒီမှာကျတော့စိတ်ဖြစ်စည်းမှုကိုသိနိုင်တာဘယ်လိုအချက်တွေနဲ့သိနိုင်လဲဆိုတော့သူတို့ကစကားပြောတတ်ပြီလေ။နော်အဲ့တော့သူတို့ကိုယ်တိုင်ကမေမေဖေဖေတို့ပြောတော့မှဒါမှမဟုတ်နဘေးကလူတွေကိုပြောတော့မှအဖိုးဖွားတွေကိုပြောတော့မှကျောင်းကတငယ်ချင်းတွေအကြောင်းတခြားလှုပ်ဆောင်ချက်တွေကြောင့်နဲ့ပတ်သက်ပြီးတော့တခုခုသူစိုးရိမ်နေမေမေနှစ်ဖက်ဆံမွဲရှိတယ်တသာအရန်ကြောက်တာပဲတသာအောင်ပါမလားမသိဘူးအတန်းတက်ရပါမလားမသိဘူးသူကဆိုကြောင်းအတွက်စိုးရိမ်နေတယ်အတန်းအတွက်စိုးရိမ်နေတယ် position เนาะသူရဲ့ grade အတွက်စိုးရိမ်နေတယ်တခါ तू ကတန်မှန်ထက်ပုံပြီးခဏမငြိမ်ဘူးเนาะလှုပ်လှုပ်ရှားရှားကြီးခဏမငြိမ်ဘူးလှုပ်ရှားနေတယ်နောက်တစ်ခုကခလေးတယောက်ကဒေါသတွေအလိုလိုဖြစ်နေတယ်ပောက်ကွဲเนาะဝုန်းနှိုင်းကျဲပလိုက်တယ်နောက်တစ်ခုကတော့ပြဿနာမရှိဘဲနဲ့ तू လုံးနေတဲ့အလုပ်တစ်ခုကဘာပြဿနာမှမရှိဘူးဒါပေမဲ့အဲ့ဒီအလုပ်ကိုဆက်မလုပ်တော့ဘဲရပ်ပလိုက်တာအဲ့ဒါလည်း तू ဆွဲစီလို့ပဲနောက်ကြောင်းတို့မိသားစုတို့အိမ်တို့နဲ့ပတ်သက်ပြီးတော့တာဝန်ယူရမယ့်ဟာတွေရှိတယ်
အဲ့ဒါတွေမှာလည်းသူတာဝန်မယူဘူးလစ်လူရှုထားတာမျိုးတွေဖြစ်တယ်။နောက်တစ်ခုကတော့အစာတောက်စားတာနဲ့ပတ်သက်လို့နော်ပြဿနာဖြစ်တာဘာလဲဆိုတော့ရုပ်တရက်မစားခြင်းမတောက်ခြင်းမအစာတောက်ခြင်းပြက်တယ်။ဒါမှမဟုတ်ရင်လည်းအလွန်အမင်းစားတာနော်အလွန်အမင်းစားတာမျိုးတွေဖြစ်ပါတယ်။နောက်တစ်ခုကတော့ဘာလဲဆိုတော့အိပ်စက်မှုပုံစံတွေနော်တိတိတာတာပြောင်းလဲသွားတာ။အိပ်မပျော်ဘူး။ညာအိပ်ပျော်ဖို့တတော်ကိုခဲရင်လည်းမအိပ်ဘူး။ဒါမှမဟုတ်ရင်လည်းအလွန်အမင်းအိပ်တာမထားဘူးနော်အဲ့လိုမျိုးတွေနောက်တချို့ကလေးတွေကြတော့တမန်ထက်ပို့ပြီးလွယ်လွယ်ကူကူဖြားနာကြတယ်။အရင်တော့မဖြားတဲ့ကလေးကမကြဖြားတယ်။နောက်တစ်ခါဘာတွေတွေ့ရလဲဆိုရင်အာယုံမဆိုင်နိုင်တာတွေ။တခုခုအာယုံဆိုင်ပြီးအလုံးလို့ရမယ်။ focus လုပ်လို့မရဘူး။အာယုံဆိုင်မခွန်ရင်မကြဘူး။နော်ပြဿနာတစုံတရာမရှိဘဲနဲ့လေအဲ့ဒီအလုံးကိုဆက်ပြီးတော့မလုံးနိုင်တော့ဘူး။နော်မလုံးတော့တာ။နောက်တစ်ခါပြီးအလုံးတစ်ခုကပြဿနာမရှိပြီမဲ့တော့ပြဿနာမရှိပေမဲ့လည်း तू အဲ့ဒီအလုပ်ကိုပြီးတဲ့အချိန်တည်း तू မလုပ်ဘူး။နောက်တစ်ခုကတော့တငယ်ချင်းတွေမိသားစုတွေဝါသနာပါတဲ့အလုပ်တွေလူမှုရေးအလုပ်တွေတခြားလုံးက तू ဝါသနာပါတယ်။သွားလဲသွားလေသွားထားရှိတယ်။နောက်တစ်ခုကလူမှုရေးအလုပ်တွေကိုလည်း तू စောင့်ရနေတဲ့အလုပ်တွေအဲ့ဒီအလုပ်တွေအဲ့ဒီတငယ်ချင်းတွေ तू ခင်တဲ့တငယ်ချင်းတွေကိုလည်းရှောင်နေ withdraw ပေါ့နော်မတွေ့ချင်ဘူးမသွားဘူး။ဆိုတော့အဲ့လိုမျိုး तू ဟာ तू နေတတ်တာမျိုးလေးတွေတွေ့ရပါတယ်။နောက်ဒီလိုမျိုးပေါ့နော်CFAM, caring for well-being.